Rapio SSD 512. SSD 512 သူလည်းပဲမာသက်ပေါ်မှာတမှာနောက်တစ်ခုကဒီကောင်သူက Ethernet အနေနဲ့သုံးမှာဆိုတော့သူ့ကိုနောက်ဆုံးမှဖောက်မယ်ပြီးရင် keyboard နဲ့ mouse နဲ့ keyboard က Keychron K3 ဒါသူရဲ့manual လေးဒီမှာသူ့ရဲ့ function လေးအကြောင်းပါတယ်ဟို lighting change ရင်တော့ back clock brightness တိုးချင်ရင် back clock နောက်ပြီးတော့ computer တုံးနဲ့တုံး switch လုပ်ချင်ရင် back clock ဆိုတော့အဲ့ဒါလေးပါတယ်ဒီမှာ function နဲ့ F1 နဲ့ 1 နဲ့နှိပ်လို့ရှိရင်သူကဟို computer PC1 PC2 PC3 နောက်ပြီးဒီကကျတော့သူ့မှာပါတယ် bluetooth နဲ့သုံးမလား cable နဲ့သုံးမလားဆိုတော့ switch okay အဲ့တော့ဒီမှာ switch နဲ့ပြီးတော့သူကဒီ key cap ခေါ်တာဗောနော် key cap အပိုးလေးတွေပါတယ် key cap အပိုးလေးတွေပါမယ်အဲ့ဒါလေးအတိုင်းဖြုတ်ပြီးလဲလို့ရတယ်ဟုတ်ပြီအကီဖို့ဒီခဏထားမယ်ပြီးရင် mouse mouse တူက wireless mouse ကျူးနေလေရတယ်ကျူးလဲပါတယ်ဒီကောင်ကဒွန်ကင်နဲ့လာတာဒွန်ကင်မပါတဲ့ကောင်လည်းရှိတယ်ဘာလို့ဒွန်ကင်နဲ့လာလဲဆိုရင် desktop အခု desktop setup ဆိုရင်သူကဒီဒွန်ကင်ပါတဲ့မျိုးစားမှသူက desktop နဲ့ join လို့ wireless join လို့ရမှာပေါ့နော်မဟုတ်ရင် desktop နဲ့ကြိုးတန်းလန်းနဲ့သုံးလဲရတယ်ဒါပေမဲ့ wireless တော့ပိုကောင်းတယ်ဒီ Logitech ဒီ Amazon Master 3 series မှာMacBook တွေအတွက်ထုတ်ထားတဲ့ဟာကြတော့ဒွန်ကယ်မပါဘူး။ဘာကွာလဲဆိုရင်ဒွန်ကယ်ပါတာမပါတာပဲကွာတယ်။ Mac အတွက်ဆိုပြီးတော့ဝယ်မယ်ဆိုလို့ရှိရင်ဒွန်ကယ်မပါဘူး။ Windows အတွက်ဝယ်မယ်ဆိုလို့ရှိရင်ဒွန်ကယ်ပါတယ်။ဒွန်ကယ်ပါတဲ့အတွက် desktop တွေကို wireless နဲ့သုံးရင်ဒီဒွန်ကယ်လေးလိုတယ်။ဒါလေးလိုတယ်။ဟိုဒါပေမဲ့ဒီဟာကိုဝယ်ပြီးတော့ Mac မှာသုံးရင်လည်းတကောင်သွားတက်ဆရာမလို့ဒါကို Bluetooth direct တန်းချိတ်လို့ရတယ်။ဆိုတော့ဒါပါတာကိုဝယ်တဲ့ဟာပိုပြီးအားသာချက်ရှိတယ်။နော်အဲဒါဆိုရင် desktop မှာကြိုးတက်ဆရာမလို့တော့။ Okay ဒါ mouse Being monitor. Power Joe, HDMI cable, power cable. review တစ်ခုမှရိုက်ထားသေးတယ် monitor ပြစ်ချလိုက်တာပြန်ကြည့်ကြည့်နော် menu ID ဟပ်ပါမှာရှိတယ်ဒီက29လက်မှာ monitor မှာ display ပို့တော့မပါဘူးဆို HDMI ပို့နဲ့ VGA ပို့ပဲပါတယ်ဒီမှာတော့ဒီမှာဆိုဒါလေးကိုစင်တယ်
။